ပိုင်ကိုမှာတော့ဘရင်ကိုအနိုင်ယူပြီးတဲ့နောက်နှစ်ရက်ကြာမှာတော့ဝင်ကပါကထွက်လာခဲ့ကြတာသူတို့နေရဲ့နေရာကိုပြန်လာပြီးဟောဝါကအထူးကြံစရာရှုခဲ့မယ်ဒီအလွာမှာကကျွမ်းကျင်တဲ့မုတ်ဆိုးတွေပဲနေထိုင်တာအကာအကွယ်လည်းမရှိပါဘူး။ဘာကြောင့်လဲဆိုတော့ဝင်ကပါရဲ့အပြင်ဘက်ကပါတရှိမမနေနိုင်ရဲ့ဆုံးပြနေမည်ဖြစ်ပြီးမိစ္ဆာတွေတောင်မနေကြလို့ပါ။ဘဝုံကစေရမာတွေပြင်းနေလို့စု
ကိုဆက်အကြောင်းပြချက်တစ်ခုကြောင့်အသက်အနည်းပြုခံရတာသူနဲ့အတူဆက်သွားရင်ပြဿနာတက်ကုန်မှာဆိုလိုပါလို့ပြောပြပြီ။ကိုဘယ်လိုကျေးဇူးတင်တာတော့မယ်လို့ဝဝနဲ့ဟူလီကဘယ်လိုဖွဲ့တဲ့ဝင်ဖို့အကြံပေးလိုက်ပြီ။အဲ့အဖွဲ့ကစွမ်းဆောင်ရင်ကောင်းရင်အတိတ်ကဘာပဲဖြစ်ဖြစ်အဆပဲလို့ပြောပြတယ်။ဘယ်လိုဖွဲ့တွေကလူတွေအားလုံးကလည်းအတိတ်မှာပြဿနာတက်ဖူးတဲ့လူတွေကြီးပါ။အဲ